ဒီနေ့မှလည်းအတူတကွဝီညောစာပြေကိုဆက်လက်ပြီးတော့လေ့လာကြပါစို့နောက်ဆုံးသောနိယေသံယာအဖြစ်ပြများရဲ့ကြာရောက်လာမြစ်ပြည်တန်စည်ရင်ချင်းများအကြောင်းကိုအစဉ်အမြဲသတိပြုတော်မူသည်ဆိုတဲ့ခေါင်းစဉ်နဲ့လေ့လာကြစို့ဘုရားသခင်ကလောကကမ္ဘာမှာကြာရောက်လာမဲ့ပြည်တန်စည်ရင်ချင်းနဲ့ပတ်သက်ပြီးတော့အမြဲတူသတိပြုစကားပြောတယ်ခေကလာအခြေအနေပတ်သက်ပြီးတော့သတင်းစကားကိုယုံကြည်သောသူတွေရဲ့ အနေထားမှာဆိုလို့ရှင်ပညာတော်ကိုလိုက်ရှောက်ချင်းအပြင်းထင်ရှားစေချင်းအပြင်းဘုရား gtk ံပြတ်တာတော့ကျွန်တော်တွေးရတယ်။ယုံကြည်တော်သူအပေါံမှာဒီဘေးတံကိုသူကကကလောက်မကြောက်ရောက်စေဘယ်နဲ့မယုံကြည်တော်သူမှာကြောက်ရတယ်ဆိုတာကတမချမ်းသာမှာလဲကျွန်တော်ဖွင့်တွေးနိုင်တယ်။ဥမအပြင်းနောရဲ့ချင်းကလောက်မှာဖတ်ပြမယ်။ဤကလမျိုးတွင်သင်ဒီငါရှေး၌ဖျက်မှတ်ចောင်းကိုငါသိမြင်သည်ဖြစ်ရွေး တိအင်နူအင်နာအပေါင်းတို့တကွာသင်းမောထဲတော့ဝင်ကြလော့ဒီစကားဖုရားရှင်ပြောတဲ့အတိုင်းပဲနောအေးကနားထောင်တယ်နားထောင်တော့ကြသူရဲ့မိသားစုတွေဒီအပြစ်ရှိခြင်းအနေပြီးတော့ကင်းလွတ်တာကျွန်တော်တွေ့ရတယ်ကြေတခြင်းခံရတော့ကျွန်တော်တွေ့ရတယ်ဒါအပြင်ဖုရားသခင်ကလောတ္တောက်ကိုပြောတယ်နော်ကောင်းဝတမားအပြစ်ဖုရားကြီးဖြတ်စည်းမဲမြို့ရံထွက်လောတ္တနဲ့မိသားစုကဒီစကားကိုနားထောင်တယ်မြို့ရံထွက်တယ်ပြစ်စီခြင်းနဲ့သူတို့ကင်းလွတ်တယ် တပည့်ယေရုရှလင်မြို့ပျက်စီမဲ့နမိတ်လက္ခဏာမြင်တဲ့ခါကြတော့မြို့ကနေထွက်ဖို့အတွက်ပြောတဲ့ခါမှာထွက်ပြေးတိုင်းရှောင်တဲ့ပုံကိုဒီအပုကိုတားဆိုလို့ရှိရင်ပျက်စီချက်နေကင်းလွတ်တာကျွန်တော်တွေ့ရတယ်။토နီလကောင်းမဲ့ဒုတိယကြော့လာခြင်းနဲ့ပတ်သက်ပြီးတော့ဖျားသခင်ကပျက်စီခြင်းနမိတ်နဲ့ပတ်သက်ပြီးတော့သတိပေးတယ်ကျွန်တော်တို့ကို။နော်အခုမင်းတို့မြင်နေရတဲ့ကြားနေရတဲ့အကြောင်းသိတဲ့ခါမှာဒီအရာကနေထွက်လာပြေးဖို့အတွက်ဖျားသခင်ရဲ့စကားကိုနားထောင်လိုက်ရှောက်ဖို့အတွက် အဲ့ဒီလိုလိုက်ရှာမှဆိုလို့ရှိရင်ကဲတချင်ခံရမယ်ဆိုတာဘုရားကံနှစ်ကွက်တော့သတိပေးရတာဖြစ်တယ်။ဒါကြောင့်မို့နောက်ဆုံးတော့အချိန်ကာလရဲ့နမိတ်လက္ခဏာရဲ့သတိပေးချက်မှဆိုလို့ရှိရင်စက်ဆက်တယ်မှာတခုတခုတခုကျွန်တော်တို့ကိုသတိပေးတိုင်းဖြစ်ပါလား။ယခုအချိန်ကာလမှာလည်းကျွန်တော်တို့သတိပေးစကားတွေရှိတယ်။ဒါကြောင့်နှစ်ကွက်ပတ်တဲ့သတိပေးစကားကိုနာယူခံယူပြီးတော့ဒီကနေကျွန်တော်ထွက်မဆွေးလို့ရှိရင်ဒီရင်းဆိုင်နေရတဲ့ပြည်တဲ့စီရင်နေကျွန်တော်กินလုပ်ပြီးတော့ကဲတိချင်းရမှာဖြစ်ပါတယ်။ ခဏလေးဝီရခွန်အားတော့ကျွန်တော်စီတောင်းကြပါစို့တစ်ကောင်းဝင်ရရှိတော်မူသောကျွန်တော်တို့ဖကိုရရှင်ဒီနှုတ်ကပတ်တော်အပြည့်ကျွန်တော်တို့ကိုစောင့်ထမ်းပြီးပညာတရားကိုပေးလျက်သတိပေးစကားများကိုခက်အဆက်ဆက်တမန်တော်အပြည့်ပြခဲ့ပါတယ်။ဤပြသောစကားဤညွန်ပြသောအရာနှုတ်ကပတ်တော်ရဲ့သတိပေးချက်ကိုကျွန်တော်အသီးသီးတို့ဒီနာခံလိုက်လျှောက်လို့နှလုံးသားများကိုကိုရရှင်ပြင်ဆင်ပေးလျက် အပြစ်ရှိရင်ချင်းနဲ့လွတ်ပြီးတော့ကယ်တင်ရှင်သေဇူးကိုယှရှိနိုင်တော့သူများဖြစ်စေပါမိအကြောင်းမြတ်တော်မူသောခရစ်တော်၏အနာမတော်အမိဖြည့်ဆုတောင်းမှကေဇူးရှင်ပါအာမင်